Hello ပဲမင်္ဂလာပါကျွန်တော်တော့အဲ့ဒီဘောကကိုပြိုရဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မိတ်ဆွေတို့ပေါ့နော်ကျွန်တော်ကွန်ပျူတာကတော့တစ်လုံးနေပဲဒါပေမဲ့ကျွန်တော်တို့ Windows System နှစ်ခုပေါ့နော်ကွန်ပျူတာတစ်လုံးထဲမှာကျွန်တော်တို့ Windows နောက်တစ်ခုပေါ့နော်ကျွန်တော်တို့ဒီပူလေလုပ်เสียမလို့ကျွန်တော်တို့ Windows လည်းထပ်ပြီးတော့ install တင်เสียမလို့အဲ့ဒီမှာရှိတဲ့ကွန်ပျူတာအောင်မှာကျွန်တော်တို့ Windows feature တွေကနေပြီးတော့ကျွန်တော်တို့ဒီ watch ရဲ့တစ်ခုပေါ့ကျွန်တော်တို့ create လုပ်ပြီးတော့မှနောက်ထပ် Windows တစ်ခုကျွန်တော်တို့ parallel ပေါ့နော်ကွန်ပျူတာတစ်လုံးထဲမှာ Windows နှစ်ခုကျွန်တော်တို့ parallel အသုံးပြုတဲ့ပုံစံလေးကိုကျွန်တော်ဘယ်လိုအသုံးပြုလဲဆိုတော့ကျွန်တော်ဒီနေ့ share လေးလုပ်ပြီးသွားချင်တော့ပါဟုတ်နီးလန်းလေးကတော့ရိုးရှင်းရှင်းလေးပါပဲစိတ်ဝင်စားရဆိုလို့ရှိရင်တော့ဒီ video မိတ်ဆွေတို့ဖြစ်ပါမယ်ကျေးဇူးတင်ပါတယ်